ตาลนาโรนี่ณท้องว่าอย่าชอบเสกุณิก็จะตะเกียร์ท้องต้องอย่าคนเสียชีพุณิณดอลาวิโจเสลีเย่ณท้องเสียชอบุเสนาลาวัยณเสียชีเย่โอโรนี่ณนักเก่งข้ากล้ามาอย่าวันใดที่ได้ยีเลวุมโยเน่จงกะลีจีวาโอชุชิมันเดนจีวาติสาชุสีจังได้ด้วยมาเสียงจิมบาจารี คนนี้ได้เดียบ่าวนามยาจูซาอัตุจารีตรีบิดาทีนารุเนอญีจูซาอัตุจารีทีมีมีเดลงงานเสียคนนี้เดียสกามาดีกันดีลียมยาวนีนันเคียงขากาละมีมีโรจูซาอัตุนีเดทีมีมีเดลงงานเสียเนปัตติบีโรทากูพิวเมเดียสกามยานายุจิโนยาเม ရှင်သာရိပုတ္တရာကုလမြတ်ကြီးဟောကြားတော်မူခဲ့တဲ့ကာထာလေးတစ်ခုရှိတယ်။တရားနှလုံးသွင်းရတဲ့ပုဂ္ဂိုလ်များအလွန်မှမှတ်သားစရာကောင်းတဲ့အလွန်မှစဉ်းစားဆင်ခြင်စရာကောင်းတဲ့ကာထာလေးပေါ့။ကာယမိမာတမတ္တထပရိဇာနာထပုဏ္ဏပုဏ္ဏကာယေတဘာဝံဝိတိတဝါနဒုက္ခတန္တာကရိတ္တထ ဒေဝကပါပြောတာတော့ဆိုတော့အိမကာယအိယုတ်အစုနာအစုလို့ဆိုတဲ့ဤခန္ဓာကိုယ်ကိုကာယဆိုတာအပေါင်းအစုပဲဟောက်ပြန်တဲ့တဲ့ယုတ်တဘာဝတွေရဲ့အစုအဝေးဟောက်ပြန်တဲ့တဲ့နံတဘာဝတွေရဲ့အစုအဝေးဒါကိုကာယလို့ခေါ်တယ်ကာယဆိုတာအပေါင်းအစုအိမကာယ อิยุอสุเวนาอสุเวလို့ဆိုတဲ့ဤကာယကိုတမ္မတထတတိဉာဏ်ပညာဖြင့်မမကံကဆင်ញံသုံးသက်ပြီးတော့နေရမယ်တဲ့။ငါလို့ဆွဲလန်းထားတဲ့မာယွန်းစွာမှတ်တင်ထားတဲ့သူလို့ဆွဲလန်းထားတဲ့မာယွန်းစွာမှတ်တင်ထားတဲ့ဒီယုတ်အစုနာအစုဒီတဘာဝအစုအဝေးကြီးကိုမမကံကသိအောင် တတိရူပညာရုံးနဲ့ဆင်ញံရမယ်သုံးသပ်ရမယ်တဲ့တတိထားရမယ်တဲ့အခုဝင်လေထွက်လေရဲ့ထိမှုသဘောကိုတလဇတတိထားနေရေဆိုတာဒီကာယကြီးရဲ့ဒီဘဝဒီခန္ဓာကြီးရဲ့သဘောတရားတွေကိုအမှန်တိုင်းသိအောင်ကြိုးစားအထုတ်နေတာတတိထားနေတာကာယမိမာတမတထဤခန္ဓာကိုယ်ကြီးကိုဆင်ញံသုံးသပ်ပါတဲ့ ปริสานาทะปุณณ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 อภามาอัตถะปริสานาทะปိုင်းชาပြီးတော့တည်အောင်လုပ်ပါတဲ့ထပ်ပြီးတော့ပြောတာလေးကလေးနဲ့တည်းဒီခန္ဓာရဲ့တဘာဝကိုပြီးပြင်းပြင်းနက်နက်ရှိုင်းရှိုင်းအသေးစိတ်ပိုင်းชาပြီးတော့တည်နိုင်အောင်အထက်ထက်ကြိုးစားပါတဲ့เนาะအထက်ထက်ကြိုးစားမှလည်းပဲပို့ပြီးတော့ရှင်းရှင်းလင်းလင်းပြတ်ပြတ်သားသား တိနိုင်မြင်နိုင်ပါပါဒါကြောင့်ပရိဇာနာထပုဏ္ဏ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 အဖမ္မာတ္ထပရိဇာနာထပိုင်းပိုင်းခြားခြားပြက်ပြက်သားသားပြီးပြင်းပြင်းတိနိုင်မြင်နိုင်အောင်ကြိုးစားပါတဲ့ဘာကိုပိုင်းပိုင်းခြားခြားတိနိုင်မြင်နိုင်အောင်ကြိုးစားမှာတော့ဆိုတော့ကိုယ်ခန္ဓာကိုယ်ကြီးရဲ့သဘောတဘာဝကိုပိုင်းပိုင်းခြားခြားသိအောင်မြင်အောင်ကြိုးစားပါတဲ့ဒီခန္ဓာကိုယ်ကြီးရဲ့ပုံမှာ တလဇတတိထားပြီးတော့တည်တည်နေခြင်းအဖြင့်ဒီခန္ဓာရဲ့သဘာဝကိုပိုင်းပိုင်းခြားခြားသိလာမြင်လာနိုင်ပါတယ်ခန္ဓာရဲ့သဘာဝကိုပိုင်းပိုင်းခြားခြားသိရမယ်ဆိုတာဘာပြောတာတို့ဒီခန္ဓာဘာတွေပဲဖြစ်လာဖြစ်လာမတည်မြဲတဲ့သဘောရှိပါတယ်အိစ္ဆာသဘောတွေပါအတန်လေးကြားတယ်ကြားတာကိုအကြောင်းပြုပြီးတော့အတွေးတွေဖြစ်တယ်အတွေးတွေကိုအကြောင်းပြုပြီးတော့စိတ်ခံစားမှုတွေဖြစ်တယ် ဖြစ်တော့ဖြစ်တာပါပဲဒါပေမဲ့ဖြစ်ပြီးတော့မရှိတော့နောက်ထပ်အသစ်ထပ်ပြီးတော့ဖြစ်ပြန်တယ်ကြာပြန်တယ်တွေးလိုက်ပြန်တယ်ခံစားရပြန်တယ်အဲ့လိုပဲခန္ဓာကိုယ်ထိုင်နေတဲ့ဣရိယာပုနဲ့တတ်နိုင်နေမြထိနေတင်းတင်းလေးထိုင်နေတော့ခန္ဓာကိုယ်ရဲ့မသက်သာတဲ့သဘောဟာကာယပဒါရဖုဒ္ဓဘာယောဒါတွေကိုအကြောင်းပြုပြီးတော့ နာရဲကျင်တဲ့ကြိုက်တဲ့ခဲတဲ့ဆိုတာတွေကလည်းဖြစ်တာပါပဲဖြစ်တော့လည်းပဲအဲ့ဒါတွေလည်းပဲတည်နေတာမြင်နေတာတော့မဟုတ်ပါဘူး
เนาะเดี๋ยวตบาวะเตียอติอติกะตะละแซ่ผิดนี่ล่ะเว้ยบาลุตรุผิดๆล่ะรู้สรอกผิดเสียจ้องสิโลผิดล่ะบ่เอ้อล่ะดิผิดๆผิดๆล่ะไรตู้อุเย็นตู้อุเย็นก็ผิดแค่ผิดแค่ได้อย่าเลยไม่สิรอกูสรอกอล่นเทียนซะกูวนเลวนัยถี่เด้ถี่ไดติอองโจซะเด้ตั่วเลถั่วไดถี่เด้ถี่ไดติอองโจซะ ไอ้ดิทิหมู่ตบบ่ตะละซะตริฐาบิ่ตริโหสะเนียงท้าแม่สุรุษิยดิฐิฤาตบาวะเลียฮะตริปีตริเปี่ยวเปี่ยนไล่ณีบาล่ะตริปีตริอติอติแท้ๆผิดณีบาล่ะสรุปว่าตีနိုင်มาดิทิหมู่ตบบ่เเละมาปูเเละตบอีเเละตบมาเเละตบเปี่ยวเเละตบจ้านเเละตบนุเเละตบ ต้นเนี่ยตัวหลุดเนี่ยตัวสรุปดีตัวนี้ฤาแล้วเว้ยยกตัวว่าอันนี้เนี่ยผิดนี่ล่ะบ่เว้ยเอ้อล่ะดิโหตะละซะตริธาถาพี่รอนี่ปิสุปันตัดไหนเนี่ยเตี่ยวเลยโจซาทีเซอไข่ตันนี่โหตัดไหนเนี่ยมีอองโจซาซอซอก็ทีดาเนี่ยซอซอก็ตีแกดาท้าแกไล่တော့กูนอกถ้าๆๆๆพี่รอที่นี่ล่ะเว้ยตะละซะ ไอ้ที่นี่เนี่ยตะโบ้ตะละซะตีๆเนี่ยเอาไม่จูซาสึกก็นอกจ้าพี่รอมาจั่นยินเนี่ยซอซอก็ตีกระเดะอย่ากูตีกระเดะเนี่ยเรียนต้วยพี่รอมาจั่นยินเนี่ยนอกจ้าพี่รอมาจั่นยินเนี่ยชื่อโหละจูพี่รอมาถีเตยดากูหม้านพี่รอแล้วเว้ยจูเลยยောက်มาเนเนี่ยเนี่ยล้อล้อเสียที่ไข่เตะไข่ตันเลมาตัดไหนเนี่ยเตยออกตรีทายอ่ะตาจ้าว ทีไรทีไรตีอ่ะเมย์รู้จักไหมซอโซก็ทีกันละซอโซก็ตีกันละท้าไล่ดอกนอกจากทีละท้าพี่รอเอติพี่นี่เลยเอ็งเอาอย่างเด็ดตีไปบ่นอกจากทีละว่าตะละแซ่พี่เด็ดท้าพี่รอตีไล่ป่ะเอริโลเนี่ยปูน่าปูน่าอภามาทัดทัดปริศานาทัดไปไม่ช้าช้าตีไหนมีไหนอ่องโจ้ได้ยังไง เวเนวนัยทีไรทีไรตีอองโจซาตอลีตอไดทีไรทีไรตีอองโจซาเอ้อดิโลสิโลสิยดีกาดีกานากูยีโหอมาไดสิญญ์ตงตับพี่รอภามาตัตถะปัญชาพี่รอตีไหนอองโจซาเมซวยปาเซ็บจิลามรุอะเดเนจีเปียวเดกาถาวะมะซงเตวกายามิมาตัมมาตัตถะปริศานาทะปุณณะปุณณะ กายีตบาวันเดชตวานะกายีฮอดิยกอสุนะอสุโลสุเลยดีกายายีตบาวันตบาวะโหเดชตวานะตีดีมีนดีสิโดดุขขตันนะกริตติดีดุขขตันสิ้นเยอีอันดาอสงโหกริตติปิ่นไหนเลยเมะไกบลาวกองดาดิกานากูจีเยตบาวโหดาอมันไดตีเมมีเมสุโลสิเย ดุขะเยอสงโหตองปิゅနိုင်มาเด้ดาเลียก็เลยเนเน่รอน้าเลยบ่โลดิขันธ์ายะตะโบโหเมียนาเน่เป็นเจ้าดุขะเยอสงโหปิゅနိုင်มาโดสิ้นตาเสียชื่อเตระงะขันธ์ายะตะโบโซดาดุขะทิศาญาตาผิดเด้สิ้นเยจึงอสุเวญาตาผิดเด้ขันธ์ายะตะโบโหตีเมียนโซดาขันธ์าหาสิ้นเยเด้โลปิปิเปลี่ยนตีเด้ตะโบโหยินย้อนน่ะ ไอ้ลูกขณะเยตโบดาสิ้นเยจึงอมันเมสิ้นเยก็ล้วยลูกตะจาบาลีผิดนี่ล่ะมาหมดพูลูกดีผิดบ่นี่ได้อเนถาโหสิ้นเยดุขฤาไปลูกตะเกติเมช่วยดีสิ้นเยดุขะเยปอมาลูจิมันม้นหมู่ช่วยดุขะเยอจองเตียผิดเตตมุริยะติสสาตีจาบอกเนบาเนบายาก็นี่ได้สิ้นชုံเย็นเนี่ยอสิ้นโหมาล้วยไม่ตุยยောက်ยามมาขณะสิ้นเยเดลูกขณะเยตโบอมันโหตีเย ဒီခန္ဓာရဲ့ပုံမှာဒီဒုက္ခတွေရဲ့ပုံမှာတွေ့တာမဲ့မောတဲ့လောဘလို့ဆိုတဲ့သမှုရိယတစ္ဆာဒုက္ခဖြစ်ခြင်းရဲ့အကြောင်းတရားကြီးဟာနေပါနေပါသွားရမှတစ်ဆင့်တပြေးပြေးနဲ့ချုပ်ရလိမ့်မယ်ဆိုတာဒါသူရဲ့လမ်းစဉ်အဲ့ဒါလို့သမှုရိယတစ္ဆာတဏှာလောဘချုပ်မယ်ဆိုရင်ထိုသမှုရိယတစ္ဆာတဏှာလောဘကြောင့်ဖြစ်ပေါ်လာလက်တန်သောဆင်းရဲဒုက္ခတွေဟာလည်းဖြစ်เสียအကြောင်းမရှိတော့ဘ
ုံးကိုပြုနိုင်လိမ့်မယ်ဆိုတာအဲ့ဒါကိုပြောတာ
jang kulo ni dia luka. Ni ni ya ya alu mahu pu sura ulebe. Na le bulu mare. Jam jome tiga dalih up jam jome. Kaya mima tama tada. Tika na kuyiho. Tadi ne nyane. Mama ganga senyen tungta biro titi niwa. Periza na ta puna puna. Apa mata ta juza biro. Pai main caja tine on juza wa. Pai main caja tide sura. Nisa doka na da lakana yito ma bu pai cha biro tide tuba bu jinyo na. Pelu tuba wa liwe pila pila. Chau kue lai nire tuba miya la pide. Nota ade ade ta ta pide na we. ဖြစ်တိုင်းဖြစ်တိုင်းလည်းပဲပြောက်ွယ်ပြောက်ွယ်လိုက်နေတာပဲလို့သိတာဟုတ်ပိုင်းချပြီးတော့သိတယ်လို့ပြောတာအဲ့ဒါလို့ခန္ဓာရဲ့တဘာဝကိုပိုင်းချပြီးတော့သိနိုင်မြင်နိုင်အောင်အဖာမန္တထကြိုးစားမယ်ဆိုရင်ဒီခန္ဓာကိုယ်ရဲ့တဘာဝကိုအမှန်တိုင်းသိနိုင်တယ်ဒါဆင်းရဲခြင်းတရားတွေပဲလို့သိနိုင်အဲ့ဒါလို့ကာယေတဘာဝဒိဋ္ဌဝါနာဒီခန္ဓာရဲ့တဘာဝကိုတကယ်သိမယ်ဆိုရင် ဒုက္ခတဝိစင်းရဲ့ဆင်းရဲဒုက္ခရဲ့အန္တအဆုံးကိုကရိတတိပြုနိုင်လိမ့်မယ်အလွန်မှန်သားစရာကောင်းတဲ့ကာထာပါပဲကိုယ်ခန္ဓာအကြောင်းကိုကိုယ်တိုင်သိအောင်တတိနဲ့ဝရိယနဲ့ကြိုးစားအမှန်အကန်သိလာလို့ရှိရင်ဒီခန္ဓာရဲ့ပုံမှာတွေ့တာမဲ့မိုးတဲ့သူရိယတစ္ဆာတဏှာလောဘနေဝါယာမတဆင်ချုပ်ပြောက်ပြီးတော့ဒုတဏှာလောဘကြောင့်ဖြစ်လာမဲ့ဆင်းရဲဒုက္ခအလုံးဟာချုပ်ငြိမ်းသွားနိုင်တယ
Tole to dain tire, tire on joza. Da kudoka kwa kucho on joza ni ra. Kanaye tabo amago amandain tibiro, kanaye poma to da memore lowago. Neva ziaga ni desin, to lowa jom chila me to kariho, neva on lo niya yau de lo. Elo mama ganga na le biro. Wodiya le ne, soe le ne. Jane ayo ni go singwan dawe ne liliu shu biro wenle wenai tire eri tire dawole go teleza titi lainia tole dadain tire eri tira le go teleza lai biro titi nia ta doka neva o nausun doka chu o mangane nila ne choza ato nijin chite. Elam jaswa biaga, pelaut di di logo lusi jenu, jenu, toda niba Bali Roma, kata li debu sihir. Oda ta ni di deta dan lanti keta tandia. Mau pemati wenyaya mesuraza amohita watanuki. Oda ta, ta jagung lor, ini menjadi ni di deta, dia alu. Jauza bodoh, jangan deh Thainya gong lor. Thain ni deh, ini aku kah, lor nojia deh terbosi. Tanya outer dah Thainya gong lor, ni di deh Thainya gong lor. Dan lantik kita tandia, tandia di sini lori nyinja bodoh. Dan lam yem tika kita lijinya gong lor. Pelau kau ni tak dong jadu. Dan lantik kita tandia. Neva dua sebagai memilih cina kuno lo tidur lebih di beja. Dungel ini nale om jawa mesuino. Tanti ya di segeli nyengjang bodoh cina bodoh. Dalam memilih tiga tak licinya me. Taja kuno tanya kuno di segeli nyengjang mu yaji dua memilih licinya kuno tidur di beja lebo. Oda tanti tidak tak dalam tiga tak tanti ya. Mawa pamati winyaya misu raza amohita watandu gire. Taka bapio lalu. Kuwa dekelu. Chusa atu mumushihu. Kanaya janggu tiyo miyo naleyo. Pahama malu pusulushi. Elu mimi yoyo nire. Kuye nita. Tiga nima ti min yau lawi soye. Tui tui wiwi ne tiya limi. Tayang yaswa piyaga. Ku mini rajiyu ti minga ti biro. Ku tiga nima. Tui wei om niksa si ne lo di lo piyo da. Datin sa piyo piyo da sekali lewa. Ko me ni da wo te me ngan ti piyo. Dega ni ma ko wo sinye on tui wei om niksa si ne lo di lo piyo da. Lo da li de ka
อ่ะเจ้าได้ไปเจอไอ้อลงก้าวมามีมีย่อๆปวสะดาณีลูกวากะนายจังกูบ่มาติเนี่ยน้าแลมบ่มีผู้ช่วยเนี่ยที่วากะนายปัจจัยอะเมนเอาซ้อฉิงยอกลาบิสุดะอคากาลาမျိုးมาวากะนายจังกูน้าแลเอามะลุกเข้าတော့น้าแลมกูก็แลไม่ရှိဘူးน้าไม่เลยတော့လက်မခံနိုင်ဘူးကိုကမခွဲခြင်းဘူးခန္ဓာကိုယ်ကြီးอ่ะဇုတ်တင်းခွဲခွိုင်းနေတယ် ကိုယ်ကမပျက်စီးသေးခြင်းဘူးခန္ဓာကိုယ်ကြီးကဇုတ်တင်းပျက်စီးတော့မယ်လို့နေတယ်ကိုယ်ကမစွန့နိုင်ဘူးမလွတ်နိုင်ဘူးခန္ဓာကိုယ်ကအတင်းစွန့လွတ်ခိုင်းနေတဲ့သဘောမျိုးပျက်စီးမဲ့အနေထားမျိုးကျုံးလာပြီဆိုတော့ဟောစိတ်တိုင်းမကြမှုတွေဖြစ်တယ်ဒေါသတွေနဲ့ပူလောင်ရတယ်တွေ့ဝေမှုတွေနဲ့ပင်ပန်းရတယ်အဲ့ဒါလိုနဲ့စဉ်းစဉ်းရဲရဲဟောရဲ့ဒီရင်တရားကိုရင်ဆိုင်ပြီးတော့ဆ
ဆွေဆွေမြင်းမြင်းလေ့ကျင့်ကြလို့ခိုင်းတာတဲ့ကိုကဆွေဆွေမြင်းမြင်းမလေ့ကျင့်ဘူးဆိုရင်ဒီခန္ဓာရဲ့အကြောင်းကိုဘာမှမသိတဲ့အတွက်ကြောင့်ခန္ဓာကသူ့သဘောပြလာတဲ့အခါမှာနောက်သူ့သဘောကတော့အချိန်နှိမ်ပြနေတာပါပဲဒါပေမဲ့ဒီကနေ့မှပြလာတဲ့အနေထားကဒါမှအတိညာမဲ့ကြတဲ့ပုထုဇဉ်တွေအတွက်အရန်တုံလို့ချောက်ချားစရာကောင်းတဲ့အနေထားမျိုးဖြစ်လိမ့်မယ်ဒါကြောင့်ခုချိန်ကစပြီးတော့
cima, bawa ye biasi mune, malu emas tuh cium lah ada cima. Kuku kuku tiri ni ni, ini cian ti sao ni ang, cudin biru, atau taya yau de. Di ni si le pokok di sora, naga ye dua tu jaya lah be. Naung jama, naung dah impi terlupa soye no, ti jawale, eri cian jaya no, macam nama ni ne. Atau kaya yang kau dah bawa ma atau dalam siro, bawa ma kau malas ulah kain cuci ada yang alam si. Tidi jauh jauh aku je alah bawa ma si bene angge biro caw caw lala, sozo tete ne, no dejen dia aku jen saya lingge. Dajang dia atau desora, aku lewe cianda bu toka nebu coda ya jauh dulu, nau ma lewe cianda bu toka nye ah, toka ne ah coda ne ya jauh de. Tajang di lalu lalu tempoh si dia lalu loga mami si bau, pulai baca nasi dia, nama le baca nasi dia sura, tadah pisaune kamu ne, nyemnya dia lalu sura, pemalas si naik meru, tali dia gua nale biru, mimi tu ya terada dia gua tetan si biru, wenli wenain ti de, ti rain ti ang cuzaya, tali tali ti de, ti rain ti ang cuzaya, dah aku lalu je. Tinya ne, nyincang buku ya bu, cuza atau niya yang terlu, nang lecing biasi muri ne, cung lain lewe, tinya nyincang bu ne, jinsai naim bu adua, cudem jinsen thaya le yang pa, taja, suelong la buriya ne, cuza jaya me, wenle wenain ti le, ti rain tiang cuza wa, tuali tuadain ti le. ทีไรทีไรที่เราช่วยจ้าวเอาเงินเสียงสูญญาณเรียกตัวเดียวตัวสองนี่เรียกอายุนี่ลุทวดทาบีร์ลิลิวชัวเสียชีชีท้าวโกโกโกท้าเรนยามาโกเซกะโกยัตริกะมันเดียกองลาสูบีร์เลเวเสียงไม่เจ็บปานเองเสียงไม่ดูปานเองเสียชีชีท้าบีร์ชาดลาวช่วยจ้าว ชินีเรชินีเรก็กองจงพี่ของลูกนายน่ะตัวเรือดูเรียตัวตัวว่าเวชินีราเรียกว่าพี่เต็นเรือป้ามาเจ้ามือถือเอาชินีเรอันนี้ท่าเรือกันนี่บีร์ก็กองจงพี่ของลูกนายน่ะตัวเรือดูเรียตัวตัวว่าเวท่าจังพารีเวชิลุนี่เลยป้าวันจันทร์เสียงแบบยิ้มมือเดียวเรียวชัวเมก็ขานามาเลยเสียงแบบยิ้มมือเดียวเราชีราเว ขณะกูสุราจีกูว่าเด็กเรื่องอ่ะเสียงแบบยิ้มมือเลยสู้วิจิวาเว่แต่ยังไม่สบายก็ป่าราหวีเป็นเสกันนะขณะงาว่าอัลลอฮ์เลี้ยเรื่องวันดูวันโบจีพี่เด็กที่เราหอนพี่ตั้งนาดงพี่ตั้งนาเกย์ยี่เอชูอุทุยเกย์ยี่ที่ขณะเอพี่นี่เรียกตัววาสุดละก้าวเนี่ยตัววามหอแต่ยังที่ขณะยังที่ขณะเอเสียงแบบยิ้มมือเรื่องพี่นี่เรียกเลยเว่
si dai me ja ma phit lai ba ne da ri ha tabawa ri lo na le pi lo ko lou ya me alou ko be ti ti yaw yaw phit yaw chou da ba wen le wen nai ti de ti dai ti dai ti yaw chou da twa le twa dai ti de ti dai ti yaw chou da kana ko wa bo bai wei ka phit da lo chi lo di ma ta ba ta phit ni de เวทนาတွေကအရန်ခံရခက်နေတယ်ဒီဝင်လေထွက်လေရှုမှတ်မှုကိုအနှောင့်အယှက်အကြီးအကျယ်ဖြစ်နေတယ်ဆိုရင်လည်းပဲတတိကလေးထားပြီးတော့ဖြည်းဖြည်းလေးပြင်လိုက်ပါအဲ့ဒီပြင်တာကိုလည်းပဲတစ်ခုမကြာအသေးစိတ်သိပြီးတော့ပြင်ပါဝင်လေဝင်တိုင်းထိတယ်ထိတိုင်းထိတိုင်းသိအောင်ကြိုးစားပါ တရားဒုတ်တယ်ဆိုတာစိမံတဲ့အသိဉာဏ်ပညာကိုရပြီးတော့လောလောဆယ်ပြစုံပံပါလဲပဲချမ်းချမ်းသာသာအေးချမ်းချမ်းရှိဖို့နောင်လာမဲ့အနာဂတ်မှာလဲပဲချမ်းချမ်းသာသာအေးချမ်းချမ်းရှိဖို့ဒီလိုကောင်းမွန်တဲ့အကျိုးရလဒ်တွေကိုတေချာဖို့ဖြစ်စေတဲ့အလုပ်ပါဘုရားတို့ ဣတိယုပ္ပါဠိတော်မှာပညာပိဋိဟိနသုတ်တံဆိုတာရှိတယ်အဲ့ဒီမှာမြတ်စွာဘုရားကခန္ဓာရဲ့တဘာဝကိုမှန်မှန်ကန်ကန်သိတယ်ဝိပဿနာပညာနဲ့တစ္ဆာလေးပါးကိုတိုးထွင်းပြီးတော့သိတယ်အထွတ်အထိပ်ကြတယ်မဲ့ပညာပိုပညာဆိုတဲ့ပညာတွေရဲ့တန်ဖိုးကိုမြတ်စွာဘုရားဟောပါတယ်ပညာတွေရဲ့တန်ဖိုးကိုနားလည်လို့ရှိရင်ဒီပညာကိုရအောင်ရှာတဲ့အလုပ်ရဲ့တန်ဖိုးကိုလည်းပဲနားလည်နိုင်တယ်ဒါကြောင
ကောင်းဖို့တဲ့ဒုက္ခသဘောပဲအစိုးမရအနိတာဓမ္မရှိတဲ့အနတ္တသဘောပဲလို့မှန်မှန်ကန်ကန်သိနေတယ်ဆိုရင်အဲ့ဒါကိုဝိပဿနာပညာလို့ခေါ်တယ်ဒါလည်းပိဋကတ်အလုံးသိထားကြပြီသားပါအဲ့လိုဝိပဿနာပညာကိုရှင်းချင်အောင်ပေါင်းများလို့သစ္စာ၄ပါးကိုများတိုးတွင်းပြီးတော့သိခဲ့မယ်ဆိုရင်တော့ဒါကိုအရိယာမဉ္ဇဏ်အရိယာမဲ့ပညာလို့ဒီလိုခေါ်တယ်အဲ့ဒီပညာ၄ရအောင်အခုစူးစမ်းနေရတာ ไอ้ปัญญาฤาจะเอาอคูจ้องษาเนี่ยล่ะไอ้ปัญญาฤาจะตําโพธิ์โตสิยไอ้ปัญญาโหช้าสิแท้ๆไอ้ปัญญาโหช้าอ่อนลุ้นนี่แท้ดีลุ้นเยตําโพธิ์ก็เลยเว้ยน้าเลยจะมาเว้ยถ้าจังไอ้ปัญญาเยตําโพธิ์โหน้าเลยบ่รู้แท้เอ้อปัญญาปริหีนาตุฏฐามาเมสวาพะยาก็ดีไวคขวีตุปริหีนายีอริยายะปัญญายะปริหีนายะหนูเด้ครูပြောแก่ได้วิปัสสนาปัญญาแม้ปัญญาฤาก็นี่ไปแล้ว ဆုံးရှုံးနေတဲ့ပုံကိုယ်တွေအဲ့ဒီပုံကိုယ်တွေဟာဘဝမှာကောင်းကောင်းဆုံးရှုံးကြတဲ့ပုံကိုယ်တွေဖြစ်တယ်တဲ့ဝိပဿနာပညာမဲ့ပညာကိုရအောင်မလုပ်လိုက်နိုင်လို့လက်လွတ်ဆုံးရှုံးသွားမှရှင်အဲ့ဒီပုံကိုယ်တွေဟာလောကမှာကောင်းကောင်းဆုံးရှုံးကြတဲ့ပုံကိုယ်တွေဖြစ်တယ်တဲ့အဘုလိုလေဆိုတော့အဲ့ဒီပညာမရှိဘဲနဲ့မြန်အဲ့ဒီပညာကင်းပြီးတော့မြန်နေမယ်ဆိုလို့ရှိရင် ဒေဒိဋ္ဌေဝဓမ္မေဒုက္ခဝိရတိတဝိကာတံတဥပ္ပါယတံတပရိလာဟအဲ့ဒီပညာကင်းပြီးတော့နေတဲ့ပုဂ္ဂိုလ်တွေဟာခုလောလောဆယ်ဘဝမှာလည်းပဲဒုက္ခဝိရတိစဉ်းစဉ်းရဲရဲနေရတယ်ပိုင်ဆံဘယ်လောက်ပဲရှိရှိပညာဘယ်လောက်ပဲတက်တက်အဲ့ဒီပညာသာမရှိဘူးဆိုရင်တော့ဘဝမှာအဲ့ဒီပုဂ္ဂိုလ်ဟာစဉ်းစဉ်းရဲနေနေတာတဲ့ဘယ်လိုနည်းနဲ့စဉ်းစဉ်းရဲနေနေကြတာတော့တဥပ္ပါယတံပင်မ
Ini pokok dia, sin alon dia, alon pulau ni, alon pemain ni, alon sinya dia. Sin long apa pemain bi pulau bi sinya bi solusi, sin long yang dia, cukup naji lewe, sinya dahwe pemain dahwe pulau dahwe, tahu nale buat lo le. Ini biasa mesi solusi, lolose ni ni ada buat apa, sin ni ni apa ni ada lima, pulau long main ni ada lima, pemain pemain main ni ada lima le, dari makau le. Kaya tak bira, peran merana, doge di badi kengka. Karena aku biasa lo TV soalnya lebe, soalnya ne buat di gua jauh tali mele. Aku dah bo, sini ye ni ye ne, di dua de buat gani. Cina de buat gua jauh tali a jauh si, sini ye ni ada buat di gua tak biro jauh tali a jauh si.
เป็นเมมบาบาญีหนีตัวเองนอกจากเป็นเมมบาบาญีหนีอ่ะแม่หนีทําမျိုးတွေကတိုးရှင်းသွားအောင်ပါပဲဒါကြောင့်မြတ်စွာဘုရားကဒီဉာဏ်ပညာခင်းရတဲ့ပုဂ္ဂိုလ်တွေဟာလောလောဆယ်လည်းပဲစင်းရဲပုဂ္ဂိုလ်လောင်လောင်ပင်မပမ္မနေရဘီးရင်လည်းပဲစင်းရဲတဲ့ပင်မနဲ့ပူလောင်တဲ့ဘဝဇူးတွေကိုရောက်သွားအောင်မေးတဲ့ဒါကြောင့်ဒီပညာမရဘဲနဲ့ဆုံးရှုံးသွားတဲ့ပုဂ္ဂိုလ်တွေဟာ ဘဝမှာကောင်းကောင်းဆုံးရှုံးရတဲ့ပုဂ္ဂိုလ်တွေအထိအနာဆုံးပုဂ္ဂိုလ်တွေလို့ဒီလိုမျိုးတော့ဆိုခြင်းတယ်။ဒါကြောင့်ဘေးသဘောင်တရားတော်တို့ဒီဉာဏ်ပညာကိုရအောင်ကြိုးစားရမယ်။ဒီဉာဏ်ပညာကိုရရင်တော့သူနဲ့ဆန့်ကျင်ဘက်ပဲ။ဒီဘိက္ခဝေအပရိဟိနာယေအရိယာယပညာယအပရိဟိနာ။ဒီဝိပဿနာပညာမဲ့ပညာဆိုတဲ့မြင့်မြတ်တဲ့ဉာဏ်တွေကိုသာရအောင်လုံနိုင်မယ်ဆိုရင် အဲ့ဒီပညာတွေအီးဆုံးပဲဆိုရင်အဲ့ဒီပညာတွေကမဆုံးရှုံးဘူးဆိုရင်ဒီပုဂ္ဂိုလ်တွေကမဆုံးရှုံးကြတဲ့ပုဂ္ဂိုလ်တွေလို့ဒီလိုမြတ်စွာဘုရားဟောပါတယ်။ဘာလို့လဲဆိုတော့ဒီပညာတွေနဲ့ပြည့်စုံမယ်ဆိုလို့ရှိရင်တေဒိဋ္ဌေဝဓမ္မေသုခဝိရတိအဲ့ဒီပုဂ္ဂိုလ်ဟာဒီဘဝရင်ကိုပဲချမ်းချမ်းသာသာနေရလိမ့်မယ်တဲ့။ဒီပညာသာတကယ်ရှိမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်
anu bayata aprila belu chanda maru awikada senya mu mishibu de anu bayata pema mu mishibu de aprila pulau mu mishibu de tu ya sini lo ngak no di penyanyi si mesu ya di wali me chanda tata niyame belu chanda maru mesinye bu de apulau mu de apema mu de adalo senya mu mishibu ne เป็นมั่นหมู่ไม่ใช่เว้ยเนี่ยปู่หลอมหมู่ไม่ใช่เว้ยเนี่ยหนีနိုင်หมู่ဆိုတာဒီပညာရှိဖို့လို့တယ်ဖြစ်ပေါ်နေတဲ့အနေထားတွေဟာတကူမှတည်မြဲနေတာမဟုတ်ဘူးဆိုတဲ့အမြင်ကလေးရှိဖို့လို့တယ်ဖြစ်ပေါ်နေတဲ့သဘာဝတရားတွေဟာအကောင်းမဟုတ်ဘူးရှုအမဲ့စရာမဟုတ်ဘူးဆိုတဲ့မှန်ကန်တဲ့အမြင်ရှိဖို့လို့တယ်အဲ့ဒါဆိုရင်အဲ့ဒီပုံကိုယ်တွေဟာဒီဘဝတွေကိုပဲဆင်းရဲမှုမရှိဘ
ဒီကဘာတော့ကထွက်တယ်မလွဲမသွေမှန်တဲ့တရားဒေသနာပါအဲ့ဒါလို့ဒီဘဝမှာချမ်းသာတာနေနိုင်မယ်ဆိုလို့ရှိရင်ချမ်းသာတာစိတ်နှလုံးအေးချမ်းသာနေတဲ့ပုဂ္ဂိုလ်ရဲ့အနာဂတ်ဘဝကလည်းဘယ်လိုနေမလို့ကောင်းမွန်တဲ့ဘဝပဲရမှာပါပဲချမ်းသာတဲ့ဘဝကိုပဲရမှာပါပဲအဲကြောင့်မြတ်စွာဘုရားကကာယတ္တပိရပရမရဏသူဂတိပါတိကံ အဲ့ဒီလိုအတိညာနဲ့ပြည့်စုံပြီးတော့ဘဝမှာချမ်းသာတာလေးနေနေတဲ့ပုံကိုယ်ရာကောင်းမွန်တဲ့ဘဝတွေကိုတေချာပေါက်ရလိမ့်မယ်လို့မျှော်လင့်အပ်တယ်တဲ့ဘလောက်အားရကြကောင်းဒါဘာတွေပြောနေတာတော့ခန္ဓာရဲ့တဘာဝကိုတည်တဲ့မြင်တဲ့ဝိပဿနာပညာနောက်ဆုံးအထွတ်အထိပ်သစ္စာလေးပါးကိုတိုးထွင်းပြီးတော့တည်တဲ့မဲ့ပညာဒီလိုပညာတွေကိုသာရခဲ့မယ်ဆိုရင်ဘဝမှာ နေတဲ့အခါလဲချမ်းသာတယ်၊တည်တဲ့အခါလဲချမ်းသာတယ်၊နောက်ဘဝလဲချမ်းသာတဲ့ဘဝကိုကြောင်းပဲဘယ်လောက်ကောင်းတာတော့ဒါပညာရဲ့တန်ဖိုးအဲ့ဒီပညာကိုရဖို့အခုကြိုးစားနေကြရတာဒါဟာယုတ်ဒီနန်းနေတဘာဝတရားတွေသာဖြစ်တယ်ပုဂ္ဂိုလ်တ္တဝါမဟုတ်ဘူးငါမဟုတ်ဘူးသူမဟုတ်ဘူးဆိုတဲ့အမြင်မှန်တွေရအောင်ကြိုးစားနေကြတာဒါဟာအကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်ပေါ်နေတဲ့တဘာဝတရား
ตีลุติตีนี่เจ้าอ่ะตรีฐาฐาภิโรนี่เจ้าอ่ะที่คณะยะตบาวะโกตีอ่อมเมียงจุษาอัธุเนียยอดตะเกยตาตรีสะอ่อมจุษาได้มั้ยซวยเองปกโกตัตตวะตบะหมุเตงาโซดาหมุเตตูโซดาหมุเตตะเกยตบาวะเตยะตะเตจิอาจารย์จุเสร็จๆภิโรဖြစ်ปอนี่เดซินเยดุขะยะอสินอัตตัญญาดาဖြစ်เดโซดาโกอเมียนศีลไหนเนี่ยปอเอ้อดุลุญัญปัญญาฤดายะก็มั้ยซวยเอง Eri pogo ha chanyang dala ni nai ni akuro tada wa amia zuha eri nyam jenya ya on chosa atong bo meshire dwe jang
Eri nyan jin jaga ni biro so yo ni jare so yo ni jare de ta jam ya so biya ka ta li di se biro ho ware eri tau dama pinya ya pri ha ni na patta lokan ta dewaka ni waitan nama rupa teme idan tisan di minyati alon kaung ne ka ta li be pinya ya pri ha ni na aku pyo ga de myet myet de nyan pinya ri ga ni chu te ni jare so yo ni jare so yo ni jare Tadiwakan nenek dua itu logan logan bu pada jiwa ada, oh luri ma tinya merah bu nenek dia tinya merah besuraku di dalam uji yang tinai, makanya tinya penjaga ni suyu biasi ni jare, songsong ni jare, nenek dua itu hari lu logan jiwa jiwa ada, nyajuga di penjaga masih benar ni lah, ada bapsi do di penjaga keno bapsi do. Niwaitan nama rupa teme idan tisanti menyedi alon tawo jadi akal. Niwaitan nama rupa teme. Yudi nani tawo wati hari pshini ragu nama rere kajero. Eri yudi nani ya poma amini ma biro matemuri ma biro idan tisanti menyedi. Kubiora kutena hode lu tini jari. Alon male tia jadi akal ma. Yudi nani ya tawo gu mama ganga mati bene. Majuan suatu tunda biro, kuah koko ten hode ten dijara, kuah koko mana ten dijara, ku biora ama, ku duita ama, ku biore ada yang tu miago, ti zijene, ku duita aku ama lo tu miago ti zijene, no, tabari le lumi, no asoeri, ku durai durai, ku duile ku ro mana tenawa, ku duile ada yang jola yang jola lihu mana tenawa. Tegar tegar lo, elah dia bari lelu mien, nyado apa sih lo, mari be. Apa lo dulu aku aku mana tini darung suro, tegar sih ni deh, tiju tu boleh nanda boleh, tawa awa aku mati be ne, tiju nanggu be, aku dah dua sura amye, ngah sura amye, tu sura amye ne, maju suat tungtap biro, jolar eh, abjori, maju suat dui lar eh, dui ni deh, dui ni, tayang ya suat biaga, ye nyap sih cute ni jar eh, nene dua do loga jiwo jiwa. Tegak sendiri, jauh nango. Mama juga senyap, tunda biru, ama juga ti biru. Kuah koko hodie tini jari. No, belau tu bawa jari. Loga jia tu bogo. Belau kodi ma om jodhari di tanah lele senajiwa. Semana tinya jenya suyu ni jari. Nenek dua tu loga jiu jiwa. Tiap sendiri jauh nango. Mama juga suah senyap, tunda biru. Kuaku mana tini jari, apa lagi dah? Kuaku ramah mana tini lah? Tidak caja, wakana jangku tiar ramah, cici ramah. Oh, ngah maji ni negara walas sudah aku, nahlai tu bawa naik lembek. Dah jauh, nyambi nyama cuci aw, nyambi nyama suyu aw, nyambi nyaya jaja jauh lugu cuci biru atau jaya lah. Di nyambi nyaku jaga mesuhi no. Lomnya dia dek jauh jalan, yang jahit detol loga demi jaya ni bira kami ni, jaya tamab zana di, zadi bawa perikian. Apa mampir ada bawa duka di udang kungkang dua zina ini, bangkang suati de, tuan pop biru mien ini, di nyam di nyah, hari loga jima, amya sumpi de, lomnya suap jawal, yang jahit detol loga demi. Loga jima ati nyam bianya di dalam ni amya sum cete, bagu ti dalam bagu miena lo, kanaya tu bawa bagu ti dalam miena, langsung desa lewa bagu dotre biru ni bancang nak utang, ni mau piu nanti di sendam ni mare nyam bianya di kujinya na, bianya ya tambo go, na lema, di bianya ya on, lo ni de lo ya tambo. Di luar ya poma suruh mimi atau lusi teradia dari tetan lama pilih dua yang penyaya tamu ujenu yang suap ya hobi ada yang biro hobi lama. Tanya kalau ni dia luar, alon tamu jire luar sudah guna lebo lure. Mereka naik tiada, tiada, tiada tiang cuaca ni wa. Tali tuada tiada. Tirai, tirai, tiang cuaca ni wah. Alon dan buji mare, yang biasa buaya si bodoh. Alon dan buji mare, lawan yang kiri,
ยะสวะพะยะอะลมญะโนเตตริปิฏฐานภาวนาโลกโจจาอัธุณียะเตละวัญญะวันตาเตสีลีเนพิณีราริโหพิณีเตไตตีเนอองโจจาวะโพวะสวะจีไนจีไนกงคันเนราดีรานองะเปาะเวเตไตบาริโหเปลี่ยนยะตะเลสุราริโหสินทาปิโรเลเว มีเมตตาฤาภิญญาอ่องโจษาว่าวินลีวินัยทีเรทีใดทีใดทีใดทีว่าโดยฤทธิ์ทั้งทีเรทีใดทีใดทีว่าปิญญีได้สิผิดบ่ลายเลยเว้อ๋อดีโลกะเปาะมาลุยะแม้อลุหมอผู้ปิญญ์แลลุยะแม้อลุลูกดีโลลีน้าแลปิ๊ดเปาะราฤาภิญญา လုံးချင်တာတွေမလုံးချင်တာတွေကိုမရည်တွက်ဖဲနဲ့လုံးကိုလုံးရမှာပဲဆိုတဲ့အတိနဲ့လုံးဖြစ်အောင်ကြိုးစားပါတရားထိုင်ခြင်းစေကာနီဆိုရင်စေကပြင်းသွားတတ်တယ်ရှော့ချပြလိုက်တတ်တယ်တံပိုးကအတူတူပါပဲဘယ်အချိန်မှဖြစ်ဖြစ်လုံးနေရင်လုံးတလောက်တော့ရနေတာပဲဒါကြောင့်ဝင်လေးဝင်တိုင်းထီတယ်ထီတိုင်းထီတိုင်းတည်အောင်ကြိုးစားပါ ထလေထွက်တိုင်းထီတိုင်းထီတိုင်းတည်အောင်ကြိုးစားပါဒီအနေထားလေးဖြစ်ဖို့ဆိုတာလွယ်တဲ့ကိစ္စမဟုတ်အကြောင်းတရားတွေအမျိုးမျိုးနဲ့ကြိုးစားခဲ့ရတယ်။သမင်းစားဖို့အတွက်လေဆက်ရတယ်ပြီးရင်စပါးတွေမဲလာရင်ရေးရတယ်ပြီးရင်စပါးဖြစ်လာရင်စမ်းဖြစ်အောင်လုပ်ရတယ်စမ်းဖြစ်လာပြီးဆိုရင်တန့်စင်အောင်လုပ်ရတယ် ပြန်အိုးနဲ့ချက်ရတယ်ပြိုးရတယ်ဟင်းတွေချက်ရတယ်ပြီးရင်ခူးရတယ်ခတ်ရတယ်ပြီးရင်သပွဲပေါ်တင်းရတယ်ပြီးမှအရန်တဲ့စားရတယ်ကိုကရန်တဲ့စားနေတဲ့အနေထားပဲအရန်တဲ့စားကနေကြမှာလုတ်ခရရတွေအားလုံးကိုမေးပြီးတော့မစားလိုက်ဖို့ဆိုရင်လုတ်ခရရတွေအားလုံးကဆုံးရှုံးပါတယ်ဒီခொနည်းတာတရားစခန်းလေးလာနိုင်ဖို့အတွက်မျိုးမျိုးပြင်ဆင်ရတယ်ကြိုးစားရတယ်မိမိရဲ့အိမ်ကိုအဆင်ပြေအောင်လုတ်ခရ
Eri lo asana ya biensin le sura di lo kule wo titi yau yau lo nai wo de biensin ge yala. A biensin ni biensin la ge bima, a chuza la ge bima, di me de ge lo bi sura ma, ma lo pe ni lai me sura, a lo ni na song song le. Se ye lo wo ma lai pa ne, se go da ko ye lo go lai nai on chuza ba. Se sura ga lo kau na sura ye biensin le bo shira, a kau na sura ye jo le bo shira. Tak jauh, ni mesti ada lo, sebab yang jinguli ni, terasa tiada yang jauh sama.